အရက်မြောက်ပိုင်းကဆောက်လွယ်လုပ်ငန်းခွင်ထဲမှာကွန်ကရစ်ဘလော့တုံးတွေကိုဆွဲယူမှတင်တဲ့အလုပ်ရှိရကကျမ်းမဟူစင်ရသူ့ရဲ့အခြေအနေကိုအရက်လေးလာရှိရလို့မှအာရုံနဲ့ထားတပါတယ်။သူကပြန်ပွဲတော်တော်များများမှာစုရိယရှိခဲ့တဲ့အလျောက်ဟူစင်ရအရက်စာတွေကိုအမှုမြများမြောက်စွာအလှလေးရေးသားတဲ့အလုပ်တစ်ခုတည်းနဲ့အသက်ရှင်နေထိုင်လို့မရဘူးဆိုတော့ကိုသဘောပေါက်သွားခဲ့ပါတယ်။သူမှာမိသားစုကအကြီးကြ
ကံမျိုးရန်ညာရဲ့ဆောက်လုပ်ရေးလုပ်ငန်းတစ်ခုမှာအလုပ်လုပ်နေပြောပါတယ်ဒီကရက်ဘက်ကကုလသမဂ္ဂရဲ့ရင်ကျေးမှုအေဂျင်စီကအာရလေးလပညာရပ်ကိုလူသားမျိုးနွယ်တွေရဲ့ drug မဲ့ရင်ကျေးမှုအမွေအနှစ်အဖြစ်စည်ရင်းသွင်းခဲ့ပါတယ်။ Saudi Arabia, Iraq ဥဆောင်တဲ့နိုင်ငံပေါင်း16နိုင်ငံကစည်ရင်းတင်သွင်းခဲ့ပြီးနောက်အမွေအနှစ်အဖြစ်သတ်မှတ်ခံခဲ့ရတာပဲဖြစ်ပါတယ်။ RSR ရဲ့ပြည်ပြမှုဟာအဆုံးမရှိဖြစ်နိုင်ခြေတွေကိုပေးဆွမ်းပါတယ်စကလုံးတလုံးထဲတော့မှအာဘော်အမျိုးမျိုးကိုနီလန်ပေါင်းစုံနဲ့ဖန်တီးစမ်းထုတ်အသွင်ပြောင်းမိနိုင်ပါတယ်လို့ UNESCO ကရင်းရဲ့ဝက်ဆိုက်မှာဖော်ပြထားပါတယ်အခုဆိုအာရလေးလပညာရှင်တွေရေတွက်ကတိတိတတ်တနေပါလာနေပါတယ်အဲ့ဒီရှာရှာပါပါလေးလသမားတွေထဲမှာဟူစိန်ကတဦးအပါအဝင်ဖြစ်ပါတယ် UNESCO ရဲ့အသိအမှတ်ပြုမှုကိုသူကကြိုဆိုလိုက်ပါတယ်သူဟာ1980ပြည့်နှစ်လွန်နှစ်များတဲ့ကစာပြီးရေးသားလာခဲ့တာပြိုင်ပွဲတွေဝင်ခဲ့ရမှာစုပေါင်း40ခန့်ရရှိခဲ့ပါတယ်။သူကတူရကီနဲ့အီရန်နိုင်ငံတွေကဝယ်ခဲ့တဲ့ကျူရိုးတံတစ်ချောင်းနဲ့လက်ရေးလာတဲ့ဖန်တီးရေးသားခဲ့ပြီးအချို့ကိုသူကရောင်းချပါတယ်။ဤပညာတွေကြောင့်လက်ရေးလာအတက်ပညာဟာကြာစင်းလာတယ်လို့လည်းသူကပြောပါတယ်။သူ့လိုပဲနောက်တစ်ယောက်ရှိပါသေးတယ်။သူကအီရန်ရဲ့တောင်ပိုင်းကဘာစာမြို့ကဝယ်အယ်ယာမန်ဒန်ဆိုသူပဲဖြစ်ပါတယ်။သူကလမ်းကြားကလေးထဲမှာဖန်ဒီဇိုင်းဖွင့်ထားပါတယ်။သူစီဖောက်တဲ့တူကရောက်လာပြီးပွဲလာတက်သူတွေကိုစရင်မှတ်တယ်။အုတ်တွေတစိမ့်တုံးတစ်ခုလိုချင်တယ်လို့လာဆောင်စမ်းတာဖြစ်ပါတယ်။သူဟာကလေးဘွားကလေးကဒီလက်ရေးလာပညာကိုဖခင်စီကတင်ယူတက်မြောက်လာခဲ့တာပါ။သူကဝယ်သူလိုချင်တဲ့စလုံးကိုစက်ကူဘောကနေထပ်ရေးလိုက်ပါတယ်။ RSRIA ရင်းနှွေကြော်ရှင်းတဲ့ကောက်ချောင်းတွေကြောင့်အခြားစာရင်းနဲ့ကွဲပြားခြားနာနေပါတယ်။သူကသူ့ငွေချင်းဟူစိန်လိုပဲ UNESCO ကအသိအမှတ်ပြုတဲ့ပေါ်ဝမ်းသာအားရကြိုဆိုလိုက်ပါတယ်တကဘာလုံးမှာရှိတဲ့လက်ရေးလာသမားတွေအတွက်ကြီးမားတဲ့ထောက်ခံအားပေးမှုပဲဖြစ်တယ်လို့သူကပြောပါတယ်ရမန်တန်ကကျောင်းနေမှာစီကံအကြောင်းသင်ပေးတဲ့အလုပ်ကနေပတ်စံရပါမယ်လက်ရေးလာကျောင်းညာတွေရေးပြီးနေဝင်ဝင်ရှာပါတယ်အစိုးရဟာအမှုပညာကိုပြပွဲပြန်ပွဲတွေကနေတဆင့်စိတ်ဝင်စားရှိလာလိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်လို့အသက်49နှစ်ရွယ်ရှမ်းမန်တန်ကပြောပါတယ် RSR လေးရည်လာတွေတည်တတ်မှုကအစိုးရရဲ့အားပေးမှုပေါ်မှာမှီတည်နေတယ်ဖြစ်တယ်လို့သူကပြောပါတယ်အဖေစီကကျွန်တော်အမွေခံတယ်လို့ကျွန်တော်ဒီပညာကိုကျွန်တော်သားသမီးတွေအမွေဆက်ခံနိုင်မယ်ဆိုတာကျွန်တော်လုံးဝယုံကြည်တယ်လို့သူကအပြုံးနဲ့ပြောဆိုလိုက်ပါတယ်ခင်ဗျာ